ဗဟန်းမြို့နယ်ရွှေတောင်ကြားနှစ်ရက်ကွယ်ရွှေတောင်ကြားလမ်းမှာဖွင့်လှစ်ထားတဲ့ Vegas Robar ရဲ့ပွဲကြောင်ညာမှာဗုဒ္ဓရုပ်ပွားတော်ပုံကိုနှစ်ချက်တက်ဆင်ထားတဲ့ဒီဇိုင်းကိုလူမှုကွန်ရက်စာမျက်နှာမှာဖော်ပြခဲ့တဲ့အတွက်ဆိုင်ပိုင်ရှင်အပါဝင်သုံးဦးကိုဘာသာသာသနာမှုပုံမှန်တွေနဲ့ဗဟန်းမြို့နယ်တရားရုံးကဒီဇင်ဘာလ17ရက်နေ့ကတရားစွဲဆိုခဲ့ပါတယ် Vegas Robar ပိုင်ရှင်ထွန်းသူရိမန်နေဂျာထုတ်ကိုကိုလွင်နဲ့အထွေထွေမန်နေဂျာဖြစ်သူနယူးဇီလန်နိုင်ငံသားဖီလစ်တိုကိုလူတစား၉ခွေတဲ့သာသနာစော်ကားမှုပုံမှာ295မြင်းဆောင်295ကာကြီးနဲ့ဗဟန်းမြို့နယ်လာဝကဦးစီးမှုသာသနာရေးဦးစီးမှုဦးရဲစိုးမြင့်ကတရားလိုပြုလုပ်တရားဆွဲခဲ့ခြင်းဖြစ်ကအမှုကိုဒီဇင်ဘာလ18ရက်နေ့ကိုပြန်လည်ချိန်ဆခဲ့ပါတယ်။ဗဟန်းမြို့နယ်တရားသူကြီးကဒီနေ့မှအမှုတွဲကိုတရားရုံးကိုတင်ပြီးသက်သေမလာတဲ့အတွက်အမှုစစ်လို့မရတာကြောင့်လာမယ့်အပတ်ဒီဇင်ဘာလ18ရက်ကိုရုံးပြန်ချိန်လိုက်ပြီးပြစ်မှုပုံမှန်295ကာကြီးဟာအာမခံပေးလို့မရကြောင်းတရားခွင်မှာပြောကြားခဲ့ပါတယ်။အဆိုပါပုံမှန်နဲ့တရားစွဲဆိုထောင်ချခံခဲ့ရသူတဦးဖြစ်တဲ့တရုတ်ဆောင်ရဲတိုင်ဟာပြီးခဲ့တဲ့2013ခုနှစ်မေလအတွင်းကဘူတထောင်မြို့နယ်စိတ်မေရီခရီးယံဖျားကျောင်းအတွင်းခွင့်ပြုချက်မရှိဘဲဆန္ဒဖော်ထုတ်ခြင်းဖျားကျောင်းတာဝန်ရှိသူတွေနဲ့ပြဿနာဖြစ်ပွားခဲ့ခြင်းတွေကြောင့်ခရီးယံသာသနာအကျိုးတော်ဆောင်ဦးခင်မောင်ကတရားလိုပြုလုပ်ပြီးပုံမှန်295မြင်းဆောင်295ကာကြီးနဲ့အမှုဖွင့်တရားစွဲဆိုခဲ့ပါတယ်လူတစား၉ခွေတဲ့ဘာသာသာသနာစော်ကားမှုပုံမှန်295မြင်းဆောင်295ကာကြီးဟာအမြင့်ဆုံးပြစ်ဒဏ်အဖြစ်ထောင်ဒဏ်2နှစ်ချမှတ်နိုင်တယ်လို့သိရပါဗျ။